ကျွန်တော်ဒီ application လေးထဲမှာတော့ဒီ barcode scanner လေးကိုကျွန်တော်ဘယ်လိုဖွင့်မလဲပေါ့နော် setting ထဲမှာ barcode scanner ဘယ်လိုဖွင့်မလဲပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော် application လေးကိုပထမဆုံးဖွင့်ပါမယ်ဖွင့်ပြီးရင်ကျွန်တော်သတ်မှတ်ထားတဲ့ passcode နဲ့ကျွန်တော်ဝင်လိုက်မယ်ပြီးရင်ကျွန်တော်ဒီ web site menu bar လေးကိုနှိပ်ပြီးတော့ကျွန်တော် setting ထဲကိုသွားမှာပေါ့နော် setting ထဲကိုသွားမယ် setting ထဲရောက်သွားရင်အဲ့ဒီ setting ထဲမှာကျွန်တော်တို့ဒီအရောင်းရဲ့အောက်မှာ scan ပြုလုပ်ပြီဆိုတဲ့ဟာလေးရှိတယ် barcode scan ပြုလုပ်ရင်ဖွင့်ပြီဆိုတဲ့ဟာလေးဖွင့်လိုက်မယ်နော်ဒါလေးကိုကျွန်တော်မဖွင့်ဘဲနဲ့ရောင်းရင်ဘယ်လိုဖြစ်နေမလဲဆိုတော့ကျွန်တော်ဒီမှာ menu bar လေးကိုနှိပ်မယ်အရောင်းထဲကိုသွားမယ်ဒီဘက်မှာကျွန်တော်တို့က search လုပ်လို့ရတဲ့ခလုတ်တုံးရှိတယ်ပေါ့နော်အဲ့ဒီကျွန်တော် category ရွေးလို့ရတယ်ရှိတယ်အဲ့ဒါပြီးကျွန်တော်ဒီဘက်မှာဒီခုနပြောတဲ့ scanner လေးကိုကျွန်တော်ထည့်နေတာပေါ့နော်ဆိုတော့ကျွန်တော် menu bar လေးကိုနှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ setting ထဲကိုသွားမယ်ပြီးရင်ကျွန်တော်ဒီမှာ scan ပြုလုပ်ပြီဆိုတဲ့ဟာလေးကိုကျွန်တော်ဖွင့်ပြလိုက်မယ်အဲ့ဆိုရင်ကျွန်တော်ပြန်သွားကြည့်တဲ့အချိန်ကြာလို့ရှိရင်အရောင်းမှာ scan ဟာလေးပါတယ်နော်ဒီ scan လေးကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ camera permission တောင်းမယ်ဖုန်းကနေပြီးတော့ပြီးရင်ကျွန်တော်တို့ဒီပစ္စည်းရဲ့ product ပေါ့နော် product ရဲ့ကျွန်တော် barcode ကိုကျွန်တော်ဒီဖုန်းကနေ scan ဖတ်ပြီးတော့ကျွန်တော်ရောင်းလို့ရပြီဖြစ်ပါတယ်နော်ကျေးဇူးတင်ပါတယ်